ที่ได้คุยคนนี้แล้วก็ได้ไปเข้าดูเขาจะคนคุยนี้มันก็เป็นมานานนี้อุดมการณ์ได้ในเรื่องหลายเรื่องว่าที่เขาได้ยินได้ยินเยอะมันท่องลาคุณนี่ท่องลามได้ท่องลามบ่คนนี้เขาท่องเยอะนี่ถ้าเราไม่มีเงินนี่ก็ยังคงได้นาดามีเนี่ยนำมาดอกไม้ที่เตียงพุทธบาทาเตียงสุขุทองอันเป็นเพียงเช่นบางที่เราจะอภิธรรมและตัวอัตตงสามเป็นดังนั่นเป็นเตียงสุขเกตตงบ่เตียงสุขเกตตงตัวเรากว่าตัวหนาบ่นาดามตงมาเรากว่าบ่ที่จะวิจารณ์ที่ที่ทุกข์อีกเจ็ดอะไรที่จะเกี่ยวกับที่ที่จะเกี่ยวกับกามวัฏฏะโลภะนิทุปานะมันตุสาสิ่งใดย่อมเนาะสัตติงตาเป็นสัตติงตาสัตติงตายะทัคคมันติติงตาโดยอย่างไม่ถึงวันเป็นสัตตานุตริสิกาโนสิกขาสิทธิ์ได้เช่นนี้เกี่ยวได้หาได้เช่นเกี่ยวกันหมดที่เกี่ยวกันนั้นนี่ได้ขึ้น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 โลภะนี่ตุโลภะนะลาตระนะสิทธิ์นะวิริยะวิริยะที่เกี่ยวกับเรื่องเกี่ยวกับวิริยะมันเกี่ยวกับตัมมาวาสะตัมมากัมมันตะตัมมาอาชีวะสิทธิ์ได้ลงบาบ่ครับอาจารย์นี่เชื่อมันแต่ไสยดีกว่าที่โมหะขึ้นมานี่โอเคที่มรรควิริยะสันดาอกุตติตุปันนะโมหะอันติกะอนุตตมะอุปเสสันติสันดาโรมีสุตติกาตัปปะกุตตะตานะนามะลัพพิตุติปาณะตะกุตตะตุตัตตันติเอออกุตุเนี่ยตัดแต่ธีรอกุตุสุตังสุตังโมหะมาปาไปไม่สิปาเลยบ่เออโมหะปาณะเนี่ยตะไกลเนี่ยบาริปาฑะล่ะเนี่ยสรอกโมหะสรอกไม่ติดหรอกเลื่อยๆน้ําเลยถ้าเลยอหิริกะนี่ปาละเลยอนัตตปะนี่ปาละเลยอุทิสะนี่ปาดานี่ก็แล้วสุตติไตนี่ตะคุติตะคุติပြောแก่ธีรအဲ့ဒီမှာနည်းနည်းလေးတွေပြောချင်တာလေးတွေထည့်ထည့်ပြောရမှာလားမောဟကြည့်တယ်နော်မောဟတော့မောဟဆိုတာသိတာလေဘယ်လိုသိတာဆိုကိုသိတယ်လို့သိတာမောဟဆိုတာမောဟစိတ်တိတ်ကိုစိတ်မှာရှိရင်အဲ့ဒီစိတ်ဟာအကုသို့ဖြစ်အကုသို့ဖြစ်တိုင်းဖြစ်တိုင်းလေမောဟကပါနေတာမောဟနဲ့ပတ်သက်ပြီးတော့မောဟကတွဲရက်ပေါ့အကုသိုလ်စိတ်ဆိုရင်တော့12ပါးပေါ့လေအကုသိုလ်စိတ်တိတ်တွေဆိုရင်တတ်တတ်ရှိသွားတယ်မောဟအဟိရိကအနတ္တပဥဒိစ္စလို့လောဘဒိဋ္ဌိမာနလို့ဒေါသဣဿာမေစီယကုက္ကုစလို့သီနာမိတ်္တလို့ဝိသုဒိကလို့12ပါးပြောလို့ရှိတာပေါ့လေမောဟကအဟိရိကကအနတ္တပကဥဒိစ္စကအကုသိုလ်စိတ်တိုင်းစိတ်တိုင်းမှာပါတယ်မောဟစိတ်မှာလည်းမောဟအကုသိုလ်စိတ်မှာလည်းသူတို့ပါတယ်ဒေါသအကုသိုလ်စိတ်မှာလည်းသူတို့ပါတယ်လောဘအကုသိုလ်စိတ်မှာလည်းသူတို့ပါမောဟဆိုတာဟုတ်တယ်မောဟတော့ပြောခဲ့တယ်လည်းသူကမောမောဟပါလေခင်ဗျာမောဟပြောခဲ့တော့အဟိရိကပြောမှာတွဲတွဲပြောမှာကောင်းမှာပေါ့မောဟဆိုတာမတိတာဘာမတိတာလဲဆိုတော့ကုသိုလ်လည်းကုသိုလ်မှန်မတိဘူးအကုသိုလ်လည်းအကုသိုလ်မှန်မတိဘူးအဲ့လိုလွယ်လွယ်ပြောလိုက်တာကောင်းသစ္စာ၄ပါးကိုမတိတာမောဟသစ္စာလေးပါးတော့မသိနိုင်ပါဘူးဆိုတော့ကုသိုလ်လည်းကုသိုလ်မှန်မသိဘူးအကုသိုလ်လည်းအကုသိုလ်မှန်မသိဘူးအဲ့ဒါထက်ပိုဆိုးသွားတာကအကုသိုလ်ကိုကုသိုလ်ထင်တာကုသိုလ်ကိုအကုသိုလ်ထင်အဲ့ဒါဒိဋ္ဌိတို့သွားမထင်နဲ့တော့ဒိဋ္ဌိတို့သွားမထင်နဲ့အကုသိုလ်ကိုကုသိုလ်ထင်နဲ့ကုသိုလ်ကိုအကုသိုလ်ထင်နဲ့ဆိုတာလည်းပြောရမ်းလောက်နေတာအိုးဗဒါလေးကတော့ကိုဝင်ပြောရင်ကုသိုလ်ရမယ်ထင်တာဒါလေးကတော့ကိုဝင်လို့လို့ရှိရင်ကုသိုလ်ရမယ်ထင်တာ။ဒါလေးကတော့ကိုမပိုင်ရင်မပြီးဘူးဆိုပြီးတော့ကုသိုလ်ရမယ်ထင်တာ။မောဟကိုဥဒါပြီးပြောတာ။ဗျဒိဋ္ဌိကတော့သောတပန်မဖြစ်တဲ့မြတ်ဒိဋ္ဌိကတော့အကုန်ပါနေတာ။မောဟကြတော့ယဟန္တာမဖြစ်တဲ့မြတ်ပါနေတာ။မောဟအဝိဇ္ဇာ။မောဟကပိုအရာကျေတာပေါ့။အဲအခုပဲပေါ်လာတယ်ကတော့မောဟကိုနားလည်အောင်ပြောရင်မိတ္တူကကိုလောက်တာကုသိုလ်လောက်တာအကုသိုလ်လောက်တာ။ဘာလုံးမင်းကိုမသိပါဘူးဆိုရင်တော့မောဟပဲဟုတ်လားကုသိုလ်
ตัวนี้เนี่ยอลุเนี่ยก็โอ้ตะหยอกเพิ่นไปกันบ่ฮู้ติตะหยอกคือคิดแต่ตัวเปียวๆตาหลุเนี่ยเส้นซ้ําจีซ้ํามาตุเตียอ้าทุ่งนี้ตีผู้บ่ดิตูเนี่ยปานละได้หลุจีนี่ก็ตีจีนน่ะบ่กวนบ่าอยู่เลยเมียนกว่าโกเส้นซ้ําล่ะโกเส้นซ้ําล่ะตีเหยลาเลยถูกป่ะทีนี้ไปตะนี้ตะนี้โกเส้นซ้ําล่ะโกเส้นซ้ํานี่ดาดิโกเส้นซ้ํานี่ดามันตีล่ะฮะไม่ตีบ่ฮะ แล้วมันกินเนี่ยกูซึ้งซ่าล่ะกูซึ้งซ่านี่ดาตีเนี่ยดูมันกินนี่กูซึ้งซ่าลูกซึ้งซ่านี่ดาสิเดกูไม่ซึ้งซ่าไปเนี่ยดิอีล่ะกูซึ้งซ่าพี่แล้วซึ้งซ่านี่ดิโหลลูกกินน่ะก็ลูกก็ซึ้งซ่าลูกซึ้งซ่าได้ไม่อยากกูซึ้งซ่าได้ไม่พอกูบะคราวนี้ไม่ซึ้งซ่าดาดิเนี่ยพอดิถูกป่ะไม่ซึ้งซ่าดาดิเนี่ยพอดาเว้ยไม่ซึ้งซ่าได้ดิพอดอมอ่ะโอ้ไม่ซึ้งซ่าได้ดิพอดาโหกูไม่มีดล่ะ กูซึ้งซ่าได้เดี๋ยวบาดนี้ซึ้งซ่าลงซึ้งซ่านี่มันกูไม่มีไม่ติดหรอกกูซึ้งซ่าได้ตอนกูไม่มีบาวุ่นสวยกูไม่ซึ้งซ่าเป็นปอได้หาดีก็เนาะปู่โทดิไม่มีหรอกอะไรเนี่ยโมหะนี่มันงั้นเนาะ 24 นาทีขึ้นนาทีไอ้ไรทําไมถ้าท่องนาทีเปลี่ยนไม่ได้ถ้าท่องนาทีก็กูซึ้งซ่าน่ะเนาะกูไม่มีอ่ะมาบ่ กูซึ้งซ่าได้หาดีอยู่ไม่มีแล้วสิล่ะอะไรมันมีอ่ะฮะมันมีอ่ะไอ้กูซึ้งซ่าเนี่ยนี่กูมันมีอ่ะดิหาไอ้เพียงเตียนอธุญญาเอ้าล่ะเพียงเอ้ามันมีเราบ่ฮู้ดงเพียงคือกูซึ้งซ่าได้กูมันมีกูสู้กูเปล่าล่ะเลยกูมันมีกูเลิกกันเลยพุทธมนต์อ่ะคือซึ้งซ่าน่ะก็นุญญะน้องอาจิโต ถ้าว่าเราลุกย่องเนี่ยลุกย่องสังหารเพียงกูเปล่าล่ะกูไม่มีล่ะนะก็ไหนว่าเราสังหารเพียงแต่สร้างเพียงแต่สังหารกูปีกันนี้ไม่มีล่ะฮะมันไม่มีโมหะเลยถูกป่ะแล้วเสียสังหารไม่ได้เราเพียงแต่สังหารกูไม่มีล่ะฮะไม่มีล่ะแล้วเราสู้เพียงแต่สังหารกูไม่มีล่ะ แกอยากอนุมาติดขึ้นอย่างขึ้นอย่างขึ้นไอ้ที่ไหนอีดีนี่เรียกเปลี่ยนเปลี่ยนกูเปล่าได้สังหารกูบาลุ่มมาเลยมันไม่ยอมมาบ่ถ้าเราไม่มีล่ะอันนั้นเราเดินอันนั้นเราเดินอันนั้นเราเข้าหน้ามือกูเนาะเราเปล่าได้เราเปล่าได้อันนั้นเราเข้าหน้ามือกูเราซื้อซ่าได้ซื้อซ่าได้อันนั้นเราเข้าหน้ามือกูกูซื้อซ่าได้เราโก้บาลุ่มมาเลยมันไม่ยอมมากูเปล่าได้เรากูไม่ยอมมากูเลิกเข้าได้เรากูไม่ยอมเลย ไอ้มันมีนายอาไม่ชี้เนาะอะไรโมหะเว้ยนี่ตุ๊กตาไม่ชี้ตัวตุ๊กโยกโยกปีเดียวได้ทางเราบ้ามาเราตุ๊กมันมันมีตุ๊กตัวเล่ามันนี่เนี่ยตุ๊กเนี่ยยืดขึ้นเนี่ยตัวโยมันนี่เนี่ยตุ๊กโยร่าเราตุ๊กมันมันมีอยู่เนี่ยโยร่าแต่กูว่าโยร่าสกายะตุ๊กเนี่ยโยร่าสกายะเดี๋ยวมันมีบุญรวยเลยฮะกูโยร่ากูโยร่ามันมีบุญรวยเลยแต่กูโยร่าเราตุ๊กมันมันมีบาปุสุดแล้วตุ๊กเนี่ยขอบตุ๊กเนี่ย กูเบี้ยวอะไรกูเบี้ยวอะไรมันมีกูรวยเลยสุดแล้วกูเบี้ยวอะไรเราคุ้มมันมีบาปุสุดแล้วตุ้งยังขอบตุ้งยังเจียวถามมันกูจะลงมามันมีกูรู้สิอ่ะที่เราตัวตุ้งยังเจียวเราคุ้มมันมีเลยพัดมันได้เจียวตัวเนี้ยกูมันมีแล้วกูใจใจเลยมันมีแล้วไอ้กูเจียวตัวเนี้ยกูมันมีแล้วกูน่าเอาเจียวแล้วมันมีแล้วไอ้อันเดียวตัวมันมีมันมีอย่างน่าเอาไม่เจียวมาอย่าง ก็แบบน้าอมโยมอ่ะเฮ้ยตะโคมันเยอะเลยสิพามาก็มันเยอะจริงๆเลยเอ็งเอ็งตะโคมันเยอะจริงๆนะบ่โมโหนี่ก็โอ้ว่าทำดีเรื่องอะไรอะไรเนี่ยตะโคมันเยอะเลยสิเนี่ยตะโคมันโดนน้าทำบ้านเยอะจริงๆไอ้บ่ตุ้ยเยอะอะไรตุ้มมันมีกูเยอะอะไรแค่เอ็งเราโมหะดีเลยบ้าต้องหอมเลยได้ เขาล่ะเขาเจอเรื่องเดียวเลยว่าดีเลยโมหะเช่นนี้ผมบอกว่าเขาก็เช่นนี้โมหะที่บูรณะเจ้าเจ้าอะไรกูเช่นว่าอะไรกูมันมีกูเจอว่าอะไรกูมันมีกูเลิกกับกูมันมีกูคนเดียวกูหันดีเลยถ้ากูดูเลวมาไม่เช็ดดอกหูเลยเข้าล่ะถ้ากูดูเลวมาไม่เช็ดดอกหูเลยโอ้อาจีดีกาสุดาเช็ดไม่สุดา
ကိုယ်ဖိနေပြမဟာမလဲအချက်မရှိတော့ဘူးကိုညီကိုမောင်မောင်မှာညပတ်ရဆရာမှာလဲအချက်မရှိတော့ဘူးတဲ့အခုတို့လောက်ရမှာအချက်မရှိတဲ့သူဟာလေနောက်ဆုံးကိုယ်ဆရာကိုကိုပြမဟာမှာလဲအချက်မရှိတော့ဘူးတဲ့မောဟမောဟလေးလောက်ပါဘူးမောဟဖြစ်နေတော့အဟိရကလည်းပါလာပြီလေအခုတို့ကိုအချက်မရှိဘူးလောက်ရမှာအချက်မရှိဘူးအခုတို့လောက်ရမှာအချက်မရှိတဲ့ပုဂ္ဂိုလ်ဟာဘာမှလောက်တာရှိသေးတော့အခုရမ်းလောက်တော့တာလေ နောက်ဆုံးတော့ဖခင်တော်မှတော့ကိုဖခင်တက်တော်ထင်ရှားကြွနိုင်နေတာဖခင်မပြစ်မှန်းရင်နေရမယ်ဆင်းလို့တော်တွေတော့ဟုတ်လားဆင်းလို့ပြစ်မှားတာရေဖခင်အဖြစ်ကိုပြစ်မှားတာရေဖခင်အပြစ်ကြီးဘုရားလည်းကြည်သားပဲအဲ့ဒါပဲမောဟဆိုတာဘယ်တော့ကြောက်ရအောင်လို့အကုသို့ကိုလုံးဝကိုအချက်မရှိတော့ဘူးအကုသို့ကိုဘယ်လို့မှကြောက်ကိုမကြောက်တော့ဘူးဖြစ်ဘူးလားအဲ့လိုမျိုး အမေလည်းသိထိုးလိုက်တာလေအဖေလည်းသိထိုးလိုက်တာလေအမလေးကြီးကိုတရားပြတယ်ဆရာကိုအားထုတ်တာလေကိုပြောပြကိုကမှန်နေဆိုပြီးတော့အားထုတ်တာပြောပြအေးအဲ့ဒါဟုတ်တာပေါ့တခါကြီးဟောပြပေါ့တခါကြီးဟာအဲ့ဒါဆိုရင်တော်တော်တက်လာပြီတော်တော်ဟုတ်တယ်ဆိုဒီနဲ့လေမင်းကဟုတ်လဲမဟုတ်ဘယ်နဲ့ဒါတရားမှမဟုတ်ဘယ်နဲ့ဆိုပြီးဒါမှအဲ့ဒီဖုန်ကြီးတော့ပြင်မခံရအောင်ဟုတ်လားပြင်မတယ်ဆိုတာတော့
ပြောကြရပါသည်တဲ့ကိုယ်နာမည်မဟုတ်ရင်တော့လက်ရှိကြမလိုဘူးတဲ့ပြန်ပြောကြရတယ်မလိုဘူးတဲ့အခုမင်းတို့ကမခံမရနိုင်ဖြစ်နေတာဒီဒီဟုတ်တာအမလီရဲ့ဆရာပြောမှာပဲတကယ်တော့အလုံးကြီးကြသွားတယ်တကယ်အေးကိုယ်ကမဟုတ်တာပဲကိုယ်နာမည်မဟုတ်တော့ကိုယ်လက်ရှိကြမလိုဘူးထူးကြရတော့ มันรู้ดีดูได้ไงกูน่ะไม่หมอบเพิ่นเนี่ยกูไม่หมอบเพิ่นเนี่ยกูไม่รู้เพิ่นเนี่ยลูกกันเนี่ยกูโหเปียวติเปียวๆล่ะดิโหอตาไอ้เปียวล่ะถ่าถ่าจีน่ะเนาะเอ้ยบ่คุยมาห่องกันดิโหห่องน้อมมาแล้วสุดท่าจีห่องน้อมมาแล้วสุดท่าจีอกุโดอกุโดมอหะจังผิดติมอหะสุดาสุดก็เปียวติโหกูบ่าซึ้งซ้ําโหลซึ้งซ้ํามันเนาะไม่ติดรู้ดิไอ้อั่นก็แต่กูซึ้งซ้ําน่ะดิซึ้งซ้ํามันติดนี่มอหะผิดรู้ อกุโลผิดเสียซึ้งซ้าดากุโลผิดเสียซึ้งซ้าดาโลกก็กูอกุโลผิดเสียซึ้งซ้าอกุโลผิดเสียซึ้งซ้าเนาะโมหะจังอกุโลผิดเสียซึ้งซ้าเนี่ยอกุโลผิดตัวเองบาเปลี่ยนได้ยังมะเนี่ยหางาอกุโลนี่ซึ้งซ้านี่มาแล้วกูก็ติยังมาเว้ยกุโลผิดอ๋อซึ้งซ้านี่เนาะอโมหะจังกุโลผิดอ๋อซึ้งซ้าดิโมหะไม่ผิดกุโลผิดอ๋อซึ้งซ้าดิกุโลผิดตัวเองเลยเว้ยหากุโลผิดได้กุโลซึ้งซ้านี่มาแล้วกูก็ติยังโมหะจีนน่ะบ่ มหันต์มะตีนเนี่ยปกโกหาอกุโตโกเจ็ดโกไม่เสร็จกูเลิกออกมาเปียวออกมาจังอกุโตโกไม่เสร็จมาတော့เฮ้เจ้าเสียก้าวน่ะอภิอมีสอก้าโกไม่เสร็จတော့กูเปลี่ยนตะมาโกเปลี่ยนมาโกไม่เสร็จတော့กูเนี่ยเจ้าเสียก้าวน่ะหลุตัดพุ่ยอภิมีโกสอก้าโกเนี่ยเบญากะปูปิ๊ดเข้าหึอภิมีโกสอก้าโกอ่ะเข้าดิถูกดิแล้วสอก้าโกเข้าแต่อภิมีโกต้องสอก้ามาတော့หลุตัดพุ่ยอ่ะတော့ ကိုင်းနေတယ်ဘဒုကြောင့်လဲမောဟမောဟကြောင့်အာဟိရိကအစ်မရှိတော့ဘူးတကယ်လို့များမောဟမရှိဘူးဆိုရင်အာမောဟပြည်ပြီးဖြစ်သွားပြီအကုသို့လောက်ရမှာပါဖြစ်တယ်ဖြစ်တယ်အကုသို့ကြောက်ရမှာဖြစ်တယ်အကုသို့ပြောရမှာဖြစ်တယ်ခုနအကုသို့ကြောက်ရမှာဖြစ်တယ်ကောင်လွတ်တယ်ကိုမားတာဘာလောက်ရတာလဲကိုသိရတယ် กูมาดากูตีอ่ะนี่ปุถุชนตะบางว่ามาพูดได้ดูพูดแล้วดิดูเนี่ยมาพูดอ่ะบ่อ๋อถูกล่ะกินโนยะรู้มากินโนยะได้อมาเนี่ยกินโนไม่ได้อมาเนี่ยเดี๋ยวก็ไปบ่นี่นั่นน่ะต้องนั่นน่ะกว่าตัวอกုံลงพองๆแค่ဝင်น่ะอยู่อันนี้ก็อนุตตะอันนั้นเนาะกูเนี่ย ပြောခဲ့ပါတယ်နော်မတွားခြင်းအဲ့ဒါအာဟိရိကနဲ့အနုတ္တပါနဲ့မတင်လူတာနဲ့လေမီးပူတာနဲ့ဟုတ်တယ်မလားအဲ့ဒါလေးတော့ပြောခဲ့ပါမောဟအာဟိရိကအနုတ္တပါလို့နောက်ဥဒိစ္စအနုတ္တမဆိုတာအကုသို့ကိုမကြောက်တော့တာလည်းရဲ့စိတ်ရဲ့ဖြစ်တာဒီခွေရဲ့သွားတဲ့ဟာပေါ့သွားတဲ့ဒီကအဲ့ဒါအနုတ္တပါအကုသို့ကိုကြောက်ဖို့မကြောက်တော့ဥဒိစ္စဟောဒီမောဟအာဟိရိကအနုတ္တပါဥဒိစ္စကြတော့ဒီဥဒိစ
ကိုယ်တို့အာယုန်နဲ့ဆုံးတယ်ကုဒုအာယုန်နဲ့ဆုံးတာလားကုဒုမဟုတ်တဲ့အာယုန်နဲ့ဆုံးတာလားကုဒုမဟုတ်တဲ့အာယုန်နဲ့ဆုံးအဲ့ဒီအာယုန်တွေကိုပဲပြန်လွှင့်နေလို့ကိုဘာလို့ခေါ်တာလဲဥဒိစ္စလို့ခေါ်တာအာယုန်နဲ့မဆုံးတာမဟုတ်ဘူးနော်ဆုံးတော့ဆုံးတဲ့သူတော်ကောင်းတွေကကုဒုအာဖြစ်စီတိုင်းနဲ့အာယုန်မျိုးနဲ့ဆုံးခြင်းနဲ့ဆုံးအောင်ကြိုးစားတယ်မဆုံးအောင်လုပ်နေတာက
ไปกองสิดิไปกรีเซ็งนี่ตรงน่ะไปกองสิดิเอ๊ะน่ะไม่ทันยกเด้ยงล่ะยกมาอู้กูมันไม่รู้ได้หาดิโหตรงน่ะนาวยกมายามมานี่บุล่ะไปกองนี่เซ็งนี่บุล่ะกูเปียดีแล้วตัวไปกองก็มวยได้ไปจ้ะรอไม่เซ็งน่ะว่าไม่กองรู้บ่ออ๋อมาไปกองก็มวยได้ไม่เซ็งรู้ได้ดึกดีดิไม่เซ็งน่ะว่า เจ้าตัวนั้นกูเนี่ยตัวเองนี่แหละจ้ะอาคันไม่ได้หรอกอาคันกูมาเจอตัวกูมาขออยู่เนี่ยมาขอได้ใจแบบเปลี่ยนขอได้ใจนะเพราะตัวนั้นกูเนี่ยตัวเองน่ะเลยนี่ตอนนี้เนี่ยตรงนี้งานนี้สิบีเลยเข้าใจมั้ยล่ะตัวนั้นกูเนี่ยตัวนี้แหละเดี๋ยวเสียตัวกันตัวกูอาคันไม่ได้หรอกจะมาขอมาเจอเราหรือเปล่าให้ลูกกูได้มีกล้องล่ะที่เชื่อเชื่อใจนี่เข้าใจมั้ยล่ะให้ลูกกูได้มีกล้องล่ะมากล้องเราเปลี่ยนตัวเองมาแล้วจะเล่นกูได้ใจนี้ล
ဟုတ်တယ်ဆန်နဲ့လုံနေတများကတော့အဲ့ဒါလုံတများအကုဒုတွေတခုကိုစိတ်တရားတော့ကောင်းနေကိုစိတ်တရားတော့ကောင်းနေထင်နေတာပဲတောင်းမှန်ပါလေဘုရားမှာကောင်းနေမထင်နဲ့အမှန်တန်ကောင်းတာလေးကိုမြင်မှကောင်းနေထင်တာလေးပြောက်မှာဘုရားကကောင်းတာလေးလို့မြင်ကောင်းတာကိုအမှန်တိုင်းမြင်အောင်စိတ်ကောင်းတာအကောင်းဆုံးစိတ်ရှင်းတာဟုတ်အကောင်းဆုံးလေအဲ့ဒီတိုင်းမြင်ကြအောင်လုပ်စမ်းပါ ကိုယ်စိတ်ကောင်းလေးကိုဒီအာယုံကြောင့်လည်းအဆိုးမခံတဲ့ကိုယ်စိတ်ကောင်းလေးကိုညာယူနိုင်ပေါ့ပြောချင်ပါလေတမာတိဆိုတာတမာတမာတိရှိတယ်မိစ္ဆာတမာတိရှိတယ်တမာတမာတိပဲရှိအောင်ကြိုးစားမိစ္ဆာတမာတိမရှိပါသေးနဲ့ခင်ဗျားတော်မှာမဟာဗောဓိမှာခေါ်မိပါလေတဲ့ သမာဓိပွားများတာသမာဓိအနေနဲ့ကတော့၃မျိုးပေါ့အပ္ပနာသမာဓိရဲ့ဥပဇာတာသမာဓိရဲ့ခဏိကသမာဓိရဲ့၃မျိုးဒါတော့လက်ခံပေးတာပါငယ်ငယ်များသားတွေအပ္ပနာသမာဓိဆိုတာကအာယုန်တစ်ခုကိုစိတ်စိတ်စူးစူးနဲ့အာရမဏုပ္ပဇံလို့ခေါ်တာပေါ့အာယုန်တစ်ခုကိုစိတ်စိတ်စူးစူးနဲ့သမာဓိအားကောင်းတာဒီအာရမဏုပ္ပဇံအဲအဲ့ဒီသမာဓိမျိုးရှိတယ် အဲ့ဒီစိတ်စိတ်စူးစူးနဲ့အားကောင်းတဲ့အဖြစ်မရှိခင်ရှိကနေပြီးတော့ကြိုပြီးနည်းနည်းလေးအားကောင်းပြီးတော့ရှိကဟာကိုဥပဒါရဇံလို့ခေါ်ဥပဒါရဇံလို့ခေါ်ဇံတရားကရှိကအားထုတ်ရတာကိုဥပဒါရဇံလို့ခေါ်ဥပဒါရဇံကညာပြီးမှအဲ့ဒီကမှစိတ်ကောင်းတမာတိကောင်းစိတ်ကောင်းအဲ့ဒီမှာဇံစိတ်ဖြစ်တာပေါ့အဲ့ဥပဒါရနဲ့ဥပဒါရဇံနဲ့အပ္ပနာဇံနဲ့တွဲလိုက်ပေါ့ဥပဒါရဥပဒါရတမ
ရန်တမာလေးအဲနောက်တစ်နေ့ကျတော့ဉာဏ်တတနာရလို့ဉာဏ်အမြင်ရဖို့လေဘာဉာဏ်အမြင်ရဖို့လဲဆိုရင်ဒိဗ္ဗစကုဉာဏ်အမြင်ရဖို့ဒိဗ္ဗစကုဉာဏ်အမြင်ရဖို့ဒိဗ္ဗစကုဉာဏ်အမြင်ရဖို့ဆိုလည်းပဲဒါကအဘိဉာဏ်ရဖို့အဘိဉာဏ်ရဖို့အတွက်အထုတ်တဲ့တမာလေးဟာအပ္ပနာတမာလေးဥပဇာတာတမာလေးနဲ့အထုတ်ရပါတယ်အာရမဏုပ္ပကံနဲ့အထုတ်ရပါတယ်လက္ခဏုပ္ပကံနဲ့အထုတ်လို့မရဘူးဝိပဿနာတမာလေးခဏိကတမာလေးနဲ့အထုတ်လို့မရဘူးကိုယ်ကဘာကြည့်ရချက်လဲဇံရကျင်နေဆိုဇံရစီနိုင်တဲ့တမာတိမျိုးနဲ့အားထုတ်ရတယ်။အဘိညာကျင်နေဆိုရင်အဘိညာစီတဲ့ဇံတမာတိမျိုးနဲ့အားထုတ်ရတယ်။နောက်တစ်ခုကတတိတံပညာရမယ်။တတိတံပညာရတတိဉာဏ်ဖြစ်ဖို့တဲ့ဝိပဿနာတတိဝိပဿနာဉာဏ်ဖြစ်ဖို့ဒီတတိဟာတတိတံပညာရတံပညာလို့ခေါ်တဲ့ပညာဉာဏ်နဲ့တွဲထားတဲ့တတိကဝိပဿနာတတိပဲ။သမာဓိနဲ့တွဲထားတယ်ဆိုရင်တော့ဇန်သမာဓိနဲ့တွဲထားရင်တော့ဒီတတိဟာဇန်သမာဓိဇန်တတိပဲတတိတွေလည်းပြောခဲ့ပြီးပါတယ်တစ်မျိုးกว่าတဲ့အကြောင်းပฏิပန်ပညာရဝိပဿနာဉာဏ်ရဟုတ်တဲ့ဝိပဿနာဉာဏ်ရအောင်ဆိုရင်ဗာသမာဓိနဲ့နေရမှာလေခဏိကသမာဓိနဲ့နေရခဏိကသမာဓိနဲ့နေရအဲ့ဒါပေါ့အဲ့ဒါကိုလက်ချပြတဲ့ထဲထည့်ပြီးတော့ဟောပြပရမနိကဟိုမှာဆရာတော်ရှင်မှာမာတော်ဒီမှာတရားဟောတော့ဒါလေးအေးပြောပြအောင်ပါပဲဆိုနေတဲ့ညာသားတွေကိုတမာတိ၃မျိုးပြောပြီးတော့တမာတိပွားဖို့၄မျိုးပြောပြီးနောက်တစ်ခုကတော့အတဝကုံအောင်အထုတ်တဲ့တမာတိပေါ့အဲကြတော့နေတဲ့ညာသားဖုန်ကြီးတမားကနောက်တစ်ပတ်အချိန်ကျတော့သူကပရိဒါကနေပြရပြီးတော့ဆင်တော်လေးခဏိကတမာတိနဲ့ညာတမာတိနဲ့တတော်တမာတိ၃မျိုးပြောတာတော့ပြီးပါပါပြီတဲ့သတ္တမရိယအောင်လို့တပည့်တော်အားထုတ်နေတာသိတယ်တဲ့ခဏိကတမရိယအောင်ဘလို့အားထုတ်ရမလဲတဲ့ကိုယ်ကအလုပ်မေးတယ်ဒါနဲ့မေးသေးတယ်လေအဲ့ဒါနဲ့ပြောလိုက်တယ်အရှင်ဘုရားတို့အရှင်ဘုရားတဲ့တပားတဲ့ပြည့်နေတာဆိုအရှင်ဘုရားအခန်းလိုက်လာမယ်မလိုက်တပည့်တော်အခန်းကိုလာမယ်ဒါပဲတပန်းလို့ပြည့်နေတာလားအရှင်ဘုရားတဲ့တပားတဲ့ပြည့်နေတာလားမဟုတ်ချင်တော့တဲ့အတန်းနဲ့ပြောရင်တော့ပိုကောင်းတာပေါ့တဲ့ဒါအဲ့လိုဆိုမယ်ဆိုရင်တော့ပြောပြလိုက်အခုတရားအားထုတ်နေတဲ့သူဒီမှာလေဇန်တမာတိနဲ့အာထုတ္တများလားခဏိကတမာတိနဲ့အာထုတ္တများလား။ဘာနဲ့အာထုတ္တ။ဇန်တမာတိနဲ့ပဲအာထုတ္တများတယ်။ဇန်တမာတိနဲ့အာထုတ္တသမထပဲဖြစ်မှာပေါ့။ခဏိကတမာတိနဲ့အာထုတ္တမှာဖြစ်မှာလေ။ဝိပဿနာဖြစ်မှာ။ဇာမင်းမိမိတို့တကယ်ဇန်တမာတိနဲ့အာထုတ်နေတဲ့ပုဂ္ဂိုလ်တွေဟာတဲ့ဝိပဿနာတမာတိဝိပဿနာဖြစ်အောင်ဘယ်လိုအာထုတ်ရမလဲ။အာမထုတ်ခင်ရှင်းဦးစွာ။ဝိပဿနာတမာတိရှိသေးတယ်ဆိုတာလေးနားလည်ရ။ယုံကြည်ရမယ်လက်ခံရဒီခဏိကတမာတိမရှိရင်ဘလို့မှဝိပဿနာမဖြစ်ပါဘူးဆိုတာကိုလက်ခံနိုင်ရအဲ့ဒါလက်ခံနိုင်လို့သဘောပေါက်လာပြီဆိုရင်ငါအားထုတ်နေတဲ့ဇန်တမာတိဟာစိတ်ချမ်းသာမှုကိုပဲပြီးတယ်အမှန်မြင်ဖို့ခွင့်မပြုဘူးဆိုတာသဘောပေါက်ရရှင်းလားမသိဘူးခုပြောတာမိမိတို့တရားအားထုတ်တာကအမှန်တိုင်းမြင်ဖို့လားစိတ်ချမ်းသာဖို့လားအမှန်တိုင်းမြင်ဖို့ဒါပါဇက်ကပြောတယ်တကယ်တမ်းကျတော့ဘာလို့လဲသိချမ်းတာဖို့ပဲအားထုတ်နေတာရှင်းတာကိုပြောတာသိချမ်းတာဖို့ပဲအားထုတ်နေတယ်ဆိုတဲ့ပုဂ္ဂိုလ်ဟာအမှန်တိုင်းမြင်ဖို့ဆိုတာမလားနိုင်ဘူးအမှန်တိုင်းမြင်တဲ့ခဏိကတမာတိဖြစ်တဲ့ဝိပဿနာဉာဏ်ဝိတ္တတွဲတဲ့ဝိပဿနာတမာတိဖြစ်ခြင်းနဲ့ဆိုငါအားထုတ်နေတဲ့ဉာဏ်တမာတိဟာအာရမဏုပ္ပဇံဟာဉာဏ်မင်းရစီနိုင်တဲ့တမထအလုတ်ကြီးလို့ကိုယ့်ကိုသိရသူ့ကိုအပြစ်မြင်ရမှာမဟုတ်ဘူးသူ့ဟာနဲ့သူတော့ကောင်းတယ်မိစ္ဆာရဖို့လမ်းကြောင်းမဟုတ်ဘူးဆိုတာသိရဝိပဿနာဉာဏ်ဖြစ်ဖို့လမ်းကြောင်းမဟုတ်ဘူးဆိုတာသိရမှာတဲ့အဲ့လိုသိဖို့အရေးကြီးတယ်။ဒါလည်းပြောလို့ကပြောတာပါလက်ခံမှုမလွယ်ပါဘူး။ဘုရားတမာတိသုံးမျိုးရှိတယ်ဆိုတာကိုလည်းလက်ခံမှုမလွယ်ဘူး။တမာတိဆိုရင်အိုးအိုးသူဒီရင်ကိုဒီလိုက်တာပဲဆိုတာမျိုးပဲဖြစ်တယ်။တမာတိတစ်ခုနဲ့တစ်ခုမတူပုံနဲ့မတူဘူးလက်နဲ့မခံဘူးတဲ့အဲ့လိုဖြစ်နေတာအဲ့လိုလူသိဖို့အရေးကြီးပါလေ။သဘောပေါက်တယ်နော်ခုပြောတာ။ဒါနဲ့ခဏိကတမာတိရှိတယ်ဆိုတာလက်ခံမလား။ယုံလားဉာဏ်တမာတိနဲ့ဒီတိုင်းနေစိတ်ချမ်းသာမှုပဲရတယ်အမှန်တိုင်းမမြင်ဘူးအမှန်တိုင်းမြင်တာနဲ့စိတ်ချမ်းသာမှုရနေတာနဲ့ဘယ်ဟာအရတာရှိဟမ်စိတ်ချမ်းသာမှုရနေတဲ့အရတာနဲ့ပဲကြည်နဲ့နေကြတာတဲ့တရားအထုတ်တဲ့ဆိုတာအရတာခံဖို့ကြည်နဲ့ဖို့မဟုတ်ရှင်းလားမြင်ဖို့လို့တွားကြော်ပြောလိုက်ကြရင်လည်းမပြောပါနဲ့ဦးကြော်ပြီးတော့
ဟုတ်ဘူးအရသာခံဖို့တင်မဟုတ်ဘူးဆိုရင်ဒါကမမက်မဖက်မပြွယ်ဘူးဆိုရင်ကျန်တဲ့အဆင့်တစ်ခုတော့ဟာတတိတော်ကအမှန်တိုင်းမြင်ဖို့ဆိုတာကိုထင်လို့ထင်နေဟာတွေကိုလိုက်ကြည့်နေတာလေတပုန်ကြီးတွေဟုတ်တယ်မလားကိုထင်လို့ထင်တဲ့လိုက်ကြည့်နေတာလေတပုန်ကြီးပဲလိုက်ကြည့်လိုက်ကြည့်နေကြတာလေဟာဒါလေးမြင်နေတရားဟုတ်တယ်ဒါလေးမြင်နေတရားဟုတ်တယ်ဒါလေးမြင်နေတရားဟုတ်တယ်ဆိုပြီးပြီ
ตัวเนี่ยอดิชัชชุดตะไส้เนี่ยปาจิไม่เป็ดตีได้หาไม่รู้ดิเว้ยไส้กระเดียดาลิตะไส้กัดหาได้ตีไล่กันเนี่ยปีบิปะคงใต้อย่างรู้ดิล่ะเข้าใจล่ะแล้วไส้ดูเลยเนี่ยดิจะปูนี่เนี่ยปลาไส้ดิพุงไปแล้วดิตะไส้กัดหาดาลิโอ้ตะไส้ตีไล่กันเนี่ยกูไม่ตีไม่ตีล่ะไส้ตีไล่กันเนี่ยกูไม่ตีไม่ตีล่ะจากกูเนี่ยตัวเดียวไม่ตัวเดียวปะคงใต้อย่างรู้ดิล่ะไม่ชูว่าอย่างรู้ดิล่ะอะดาลิก็เหวตัวอยู่เว้ยเนี่
ကိုလုံးနေတာလေသိအောင်ကြိုးစားအဲ့ဒါလေးကြိုးစားနေကိုလုံးနေတာလေကိုမသိမှသိမှာလားကိုပြောနေတာလေကိုသိတယ်ကိုစဉ်းစားနေတာလေကိုသိတယ်နောက်ကိုစဉ်းစားမဲ့ဟာကိုပါကိုသိတယ်နောက်ကိုပြောမဲ့ဟာကိုပါကိုသိတယ်တဲ့စဉ်းစားပြီးတာစဉ်းစားနေတော့စဉ်းစားမဲ့ဟာတွေပါအတိတ်ပြဿနာကကွာချင်းကွာမေးတဲ့သိတာကတော့ဘယ်အချိန်မှသိနေတာလဲပြဿနာဆိုင်တိုင်းမှာ ပြီးနေတာပဲတဲ့ကိုပြောပြတာရဲ့ပြောနေတာရဲ့ပြောမဲ့အုပ်ဆိုင်ရတာကိုသိတာအဲ့ဒီသုံးယောက်ကတော့အတိတ်ပြဿနာအနာကကာလတတ်မှတ်ချက်ရှိခြင်းရှိနေတကယ်ကိုသိတာကတော့အတိတ်ကိုလည်းပြဿနာပဲသိနေတယ်ခုဖြစ်သိနေတယ်ပြဿနာကိုလည်းအခုသိနေတယ်အနာကကိုလည်းအခုသိနေတယ်တဲ့ကိုလောက်ခေတာကိုလုံးနေတာကိုလုံးပြီးတာတွေကိုသိနေတာဒီပြည်လဲဆိုရင်မောဟမဟုတ်ဘူးအမောဟမောဟကိုတတိမဲ့နဲ့ဖယ်နိုင်နေ